မြန်မာကုန်းမြေအတွင်းရှိပြားဟိတရုံတစ်ခုအတွင်းသို့ဖုံးဝင်ရောက်ကိုယူခဲ့သူအမျိုးသမီးတူအစတေမာလာ၁၀ရက်မှာဖမ်းဆီးရမိခဲ့တယ်လို့မြမကျယ်ပြူလူမှုကွန်ကြီးကဲရဲရေးအသင်းမှတာဝန်ရှိသူတို့ကပြောပါရယ်။အဲ့ဒီဖြစ်စဉ်မှာစတေမာလာ၉ရက်မွန်လဲပိုင်းမှာဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီနေ့ည၉နာရီခန့်မှာစူပါမျိုးသမီးငှားစီလာတဲ့ယင်မောင်းမှာမြမကျယ်ပြူလူမှုကွန်ကြီးကဲရဲရေးအသင်းတို့စက်တွယ်လာတဲ့ဖြင့်လိုက်လံရှာဖွေဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါရယ်။အငှားယင်မောင်းတဲ့လူကပုန်းဆက်လာတာပါ။ တူကားကို ng ားစီတဲ့အငှားရင်မောင်ကအဲ့ဒီညနေမှာဖုံးဆက်တာပါဖုံးခိုးတဲ့အမျိုးသမီးကတူကားကို ng ားစီနေတာနဲ့ရဲ့ရှိပြီးတဆိုင်ဝဲတဆိုင်ထွက်အထဲလိုက်ဆက်တယ်ထင်လို့ပါသူကပူပေါင်းပါဝနာမဟုတ်ပါဘူးလို့ပြောတယ်နောက်နေ့လေတူကားကို ng ားထားတဲ့ဆိုလို့ကျွန်တော်တို့အငှားရင်မောင်နဲ့ချိန်ဆက်ပြီးဖုံးခိုးယူတဲ့အမျိုးသမီးကိုလိုက်လံရှာဖွေပါတယ်လို့မြမကျဲပြူလူမှုကူညီကယ်ဆယ်ရေးအသင်းမှကိုလွင်မောင်ကပြောပါတယ် ဖုန်းခေါ်อยู่မျိုးသမီအားရှေပေါကန္တရာအစင်းမှဖန်းစီရမိခဲ့ပြီးမြမကျေပြူလူမှုကူညီကယ်ဆယ်ရေးအသင်း young တို့ခေါ်ဆောင်မေးမြန်းခဲ့လို့သိရပါတယ်။စကားချင်းမှအဲ့ဒီမျိုးသမီကမခိုးဘူးဆိုပြီးငြင်းတယ်။နောက်တော့အမေမဖွင့်မဘူးပြောတယ်။လုံကျော်ရုပ်ဖွဲထံကိုအတတော်မှခိုးတာဝင်ခံတယ်။သူကနောက်ထပ်အခုလိုမလုပ်ဖို့ပြောလိုက်ပါတယ်။အင်္ဂါကမ်းမောင်းတဲ့သူနဲ့အုံနာကိုလည်းအခုကိစ္စမှာကားဆီယာမှာပါဝင်ကြောင်းရှင်းလင်းခဲ့ပါတယ်လို့မြမကျေပြူလူမှုကူညီကယ်ဆယ်ရေးအသင်းမှကိုလွင်မောင်ကပြောပါတယ်။ ကလေးဖြစ်စဉ်နဲ့ပတ်သက်ပြီးဖုံခိုးယူသူအမျိုးသမီးအားအမှုဖွင့်ပေမဲ့ရင်းမောင်းအားယခုကဲသို့ခီးသည်မျိုးအားတရားသည့်ထားဖို့ကိုလွန်မောင်ကအတိပေးပြောကြခဲ့ပါတယ်